မရဘူရာမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်ရှင်ဇနကာမိဝင်သားကြီးကိုကျင့်အဘိဓမ္မာအပိုင်းကိုတာရေးအကြောင်းမာယာနဲ့ဆက်၍တာရေးအကြောင်းကိုလည်းမှတ်သားထား၏အခြားသူတို့အထင်ကြီးအောင်မိမိမှာမရှိသောဂုံကိုရှိဟန်ဆောင်တတ်သောလောဘတစ်မျိုးကိုပင်တာရီရဟုခေါ်၏မာယာသည်ရှိသောအပြစ်ကိုဖုံးကွယ်၍မိမိမှာအပြစ်ကင်းဟန်ဆောင်၏တာရီရကမိမိမှာမရှိသောဂုံကိုရှိဟန်ဆောင်၏ဖို့နှစ်မျိုးလုံးပင်အလိန်ညာအပလိညာအကောက်ညာမျိုးကြီးသည်ဖုန်းကြီးများတာရေရတီလာမရှိပဲရှိဟန်အကျင့်မကောင်းပဲအကျင့်ကောင်းဟန်စာပီမတက်ပဲစာပီတက်ဟန်ဆောင်ခြင်းသည်တာရေရပင်သည်ပါနေသောတကားများနှင့်မတွေ့သည်မြထိုဟန်ဆောင်မှုတာရေရသည်ထိုပုဂ္ဂိုလ်မှာအကျိုးရလျက်ရှိပါနေသူနှင့်တွေ့စီကားမူထိုသူတို့ကငါတို့အနေသာကြီးပဲသူဘာသာသူညာခြင်းညာပါစေဟုသဘောထားသောကြောင့်၎င်းယင်းဤပါဏတ်သူတို့ကမူမိမိဆရာ၏အရေးအချင်းမရှိကြောင်းကိုအခြားသူတို့သိမိဆို၍၎င်းထိုသူ၏ဟန်ဆောင်မှုတာရရသည်ယခုဘဝအတွက်အကျိုးရလျက်ပင်လူများတာရရတီလာမရှိပဲတီလာရှိဟန်တမာရီမရှိပဲတမာရီရှိဟန်စွမ်းရည်တတ္တိမရှိပဲစွမ်းရည်တတ္တိရှိဟန်ပညာမရှိပဲ BAMA အောင်ဟန်အဥ္စာမရှိပဲအဥ္စာရှိဟန်စသဖြင့်လူတို့ဤဟိတ်ဟန်ထုံမှုတာရေရစုလဲညာလာပေသည်မာယာတာရေရတို့ဆိုရပုံဤမာယာတာရေရတို့သည်ဖြူဖြစ်စဉ်လူချင်းမှုလောဘထပင်လောက၌ဆူရွား၏ထင်ရှားစေရန်ဘုန်းကြီးများမှာတီလတမာရီပညာမရှိဘဲရှိဟန်ဆောင်နေသည့်အတွက်တီလတမာရီပညာအမှန်ရှိသောပုဂ္ဂိုလ်များကိုမိမိနှင့်ဒန်းတူထား၍ဝါကြွားပြောဆိုရတော်မူထို့သို့ပြောဆိုမိသည့်အတွက်ဘဝတန်တရား၌ကိုကျိုးနစ်နာခဲ့လိမ့်မည်ထို့ဘုန်းကြီးမျိုးကိုကိုကွယ်ထားသောတကားတကားမတို့မှလည်းအသည့်အလိမ်မှာတိုးပွားမှုမရှိသည့်အပြင်လူတန်းရာ၌လည်းပစ္စည်းကုန်သလောက်အကျိုးမများတော့ကြေလူတို့တွင်လည်းတီလတမာရီမရှိဘဲဟန်ရှိဟန်ဆောင်နေကြသောကြောင်သူတော်များကြောင့်အမျိုးသမီးကလေးတွေပျက်စီးရ၏တို့လူကြီးလူကောင်းအခေါ်ခံရသူတို့၏ဆိုးရွားသောမတရားအသက်မွေးမှုကြောင့်မြို့ရွာနယ်ပယ်ရှိလူအများလဲအကျင့်စာရိတ္တပြက်ပြားရ၏စွမ်းရည်တတ္တိမရှိပါဘဲလျက်စွမ်းရည်တတ္တိရှိဟန်ဆောင်၍ခေါင်းဆောင်အခေါ်ခံနေသူတို့အတွက်နောက်လိုက်ငယ်သားတို့အသက်စီးစိမ်ကိုပါဆုံးရှုံးကြရယုံသာမကထီကျိုးစီပေါ့၍တိုင်းပီပါမှောက်တက်လေသည်ဒီစည်းဥစ္စာအရေးချင်းမရှိပါဘဲရှိဟန်ဆောင်ကြသောမာယာသာရိယသမားလူလိန်ကြီးများကိုယုံမှားမိကြ၍ယခုကာလလက်ထက်ထိမ်းမြသောအချို့မင်္ဂလာတွေမှာပေါင်းမိကြသောအခါမင်္ဂလာမစစ်နိုင်တော့ဘဲအမင်္ဂလာအဖြစ်သို့ပြောင်းလဲရရှာလေသည်ဆောင်းဝံလက်ထက်မင်္ဂလာပြုကြရာ၌နှစ်ဖက်စလုံးမှဖြစ်စေတစ်ဖက်ဖက်မှဖြစ်စေရှိနေသောအပြစ်အနာများကိုဖုံးကွယ်ထားသောမာယာနှင့်မရှိသောဂုံတိန်စည်းစိမ်ကိုရှိဟန်ဆောင်မှုတာရီရတို့ပါနေကြပါမူလက်ထပ်ပြီးနောက်မကြမီပေါ်ပေါက်ပါလိမ့်မည်ထို့အခါမိမိအားလှည့်စားသူကိုဆွေမျိုးတစုမျက်နှိုးနိုင်ပါဦးမည်လောမမျက်နှိုးပဲပေါင်းသင်းနေရလျင်ကောစိတ်ချမ်းသာနိုင်ပါဦးမည်လောအိမ်တော်ဘက်ဟူသည်တဏှာဖြင့်ချစ်ယုံတွင်သာမကမေတ္တာစစ်ဖြင့်မျက်နှိုးမှုလည်းပါရှိရပါသည်ဘုရားဘာသာဝင်တို့၏လက်ထက်မင်္ဂလာမှုသည်ယခုဘဝ
တဘောဝါနဲ့ကိစ္စပြီးနိုင်ကြသည်မဟုတ်ပေစိတ်တူသဘောတူကြည်ကြည်ပြူပြူရှိကြပါမူဖရာသွားចောင်းတက်အလှရေစက်တို့ကနောက်နောင်တန်တရာအတွက်ဆက်လက်ပြီးတတ်ကြလေသည်အားလုံးပြေးလိမ့်မည်မဆိုလိုပြီးတတ်သည်ဟုသာဆိုလိုပါသည်ထိုကဲ့သို့မဖြူစင်ကြဘဲမာယာတာရိယတို့ကိုအရင်ခံခဲ့ပါမူတဘဝတွင်သာမကအတူပြုရသမျှကုသိုလ်တို့၌လဲစိတ်မထက်တန်ရကနောက်နောင်တန်တရာတိုင်အောင်အကျိုးနည်းဝယ်ရှိထို့ကြောင့်လက်ထက်မင်္ဂလာပြုမိဟုကြံစီစားကပင်မာယာတာရိယမနှောစင်လုံးကျော်မင်္ဂလာဖြစ်စေတင်ကြပါသည်ဤသို့လျှင်မာယာတာရိယသည်တဦးတယောက်ကိုဖြစ်စေလူအများကိုဖြစ်စေတတိုင်းပြည်လုံးကိုဖြစ်စေဖရာမဟုတ်ပဲဖရာလုံနေသူဒိဋ္ဌိများကဲ့သို့တကဘာလုံးကိုဖြစ်စေလှက်ပတ်တက်လျာကအလွန်ရုပ်မှဆိုရသောတရားဟုဆိုထိုက်ပေသည်ထိုများလောက်ဆိုရသောလဲယခုကာလ၌အများအပြားဖြစ်လျက်ရှိသောကြောင့်မိမိကိုယ်ကိုပါရမီရှင်သူတော်စင်ဟုဆုံးဖြတ်ထားသူတို့သည်ထိုမာယာတာရေယသမားများလူအများတွင်မပါဝင်ကြစီပဲမယိုးမသာစိုးရွားသောတရားတို့ကိုမိမိတဏ္ဍာမှာလည်းမပြောင်းမိမိနှင့်ဆက်သွယ်သူများ၌လည်းမပြောင်းအထူးတတိထားကြပြီလျင်ဖြူစင်ထက်မြက်တွက်လက်ဖြောင့်မတ်မြင့်မြတ်သောစိတ်ရှိသူကြီးသာဖြစ်တင်ကြပေသည်အပိုင်း5